မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့အောက်တိုဘာလ22ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့ပဲခူးတိုင်းဝေါ်မြို့နယ်အတွင်းမှာရှိတဲ့စစ်တပ်စစ်ဆေးရေးဂိတ်ကို KNLA PDF ပူးပေါင်းတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်သိမ်းပိုက်ခဲ့ရာစစ်ကောင်စီတပ်ဖွဲ့ဝင်5ဦးသေဆုံးပြီးလက်နက်6လက်နဲ့ခဲယမ်းများကိုသိမ်းဆီးရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီကနေ့အောက်တိုဘာလ22ရက်နေ့မနက်4:15မိနစ်အချိန်မှာဝေါ်မြို့နယ်ရှမ်းကိုင်းကျေးရွာရေတကားဂိတ်မှာရှိတဲ့စစ်တပ်နဲ့ပြူစောတိများစောင့်ချက်နေတဲ့ရွာဝင်ဂိတ်ကို KNLA ဦးဆောင်တဲ့ဝေါ်မြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များကတွတ်ရောက်တိုက်ခိုက်ခဲ့ရာစခန်းသိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်အဲ့ဒီစခန်းသိမ်းတိုက်ပွဲမှာစစ်သား2ဦးပြူစောတိ3ဦးစုစုပေါင်းစစ်ကောင်စီတပ်ဖွဲ့ဝင်5ဦးသေဆုံးခဲ့တယ်လို့သိရပါတယ်ပြူစောတိ2ဦးဒဏ်ရာရရှိခဲ့ပြီးတော့စခန်းဦးစီးအရာရှိကတော့ထွက်ပြေးလွတ်မြောက်သွားတယ်လို့သိရပါတယ်အဲ့ဒီစခန်းသိမ်းတိုက်ပွဲအတွင်းမှာလက်နက်ခဲယံသိမ်းဆီးရရှိမှုအနေနဲ့ပစ္စတိုတလက်G3 လေးလက်ဦးစီးတလက်နဲ့ခဲယမ်းများကိုတင်းစီရရှိခဲ့တယ်လို့သိရပါတယ်အဲ့ဒီစစ်စေးရေးဂိတ်မှာမှောင်ခိုလမ်းကြောင်းများကကုန်ပစ္စည်းတည်ယူမှုများကိုစက်ကြီးကောက်နေတဲ့ဂိတ်ဖြစ်ပြီးတော့ပြည်သူများကိုအကြီးအကျယ်ဒုက္ခပေးနေတဲ့ဂိတ်ဖြစ်တယ်လို့ပြည်သူများကတိုင်ကြားလာတဲ့အတွက်ဝင်းအောင်ရှင်းလင်းခဲ့ရခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ကချင်ပြည်နယ်မှာရှိတဲ့ကချင်လွတ်လပ်ရေးအဖွဲ့ KIO ဌာနချုပ်ရှိရာလိုင်ဇာမြို့အနီးကိုမနေ့ကညပိုင်းကစစ်လေရင်များကဘုံများကျဲချသွားပြီးတော့တရုတ်မြန်မာနယ်စပ်ဘက်ကိုနီးကပ်လာတဲ့စစ်လေရင်များကိုတရုတ်ဘက်ကလည်းမီးကြီးများပစ်ဖောက်ပြီးတော့ထပ်မံသတိပေးမှုများလှုပ်ဆောင်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အော်တိုဘားလာ21ရက်နေ့ည10နာရီဝန်းကျင်အချိန်မှာလိုက်စာမြို့အနီးကိုစစ်ကောင်စီတပ်ရဲ့စစ်လေရင်များကဘုံများချိတ်ချခဲ့တယ်လို့သိရပါတယ်။တရုတ်နိုင်ငံကလည်းမီးကြီးများပစ်ဖောက်ပြီးတော့သတိပေးမှုများလုံဆောင်ခဲ့တယ်လို့သိရပါတယ်။စစ်လေရင်များကလိုက်စာမြို့ပတ်ဝန်းကျင်မှာပတ်ပြီးတော့ပြန်ဝဲခဲ့ကြောင်းသိရှိရပါတယ်။အော်တိုဘားလာ19ရက်နေ့မနက်10နာရီ17မိနစ်နဲ့မနက်10နာရီ14မိနစ်တို့မှာတရုတ်လေတပ်က MiG-29 တိုက်လေရင်နဲ့ KIU ဌာနချုပ်လိုက်စာမြို့အနီးကိုဘုံများချဲချခဲ့တယ်လို့သိရပါတယ်။ဘုံချဲချမှုကြောင့်ပြည်သူ9ဦးသေဆုံးခဲ့ရတယ်လို့သိရပါတယ်။တရုတ်နိုင်ငံဘက်ကစစ်ကောင်စီရဲ့လေရင်တွေကိုမီးကြီးနဲ့အချက်20ပစ်ဖောက်သတိပေးမှုများလုံဆောင်ခဲ့တယ်လို့သိရပါတယ်။ပန်ဝါမြို့ကိုတိန်းတုံးကလည်းလိုက်စာနားကိုဘုံလာချဲတယ်။မနေ့ကအော်တိုဘားလာ21ရက်နေ့ကကမ်ပိုက်တီအမှတ် 13333 နေကြားဆောင်တက်ကိုတိန်းတော့လဲလိုက်စာနားကိုပဲဘုံလာချဲတယ်။လေရင်တွေကပြန်ဝဲပြီးတော့ဘုံတွေချဲချတာတရုတ်ဘက်ကလည်းမီးကြီးဖောက်တာတွေကိုကြားရတယ်စစ်လေရင်တွေကလိုက်စာမျိုးဝါကနေပြန်နေတယ်လို့တရုတ်နယ်စပ်နားကလည်းပြန်တယ်တရုတ်တွေကတော့ထုံးစံအတိုင်းမီးကြီးနဲ့ပစ်ဖောက်သတိပေးတာတွေရှိတယ်စစ်လေရင်တွေကနောက်တစ်ခေါက်လည်းထပ်ပြီးတော့ပြန်ဝဲခဲ့တယ်ပထမတစ်ခေါက်လေရင်ကတော့အတန်နားထောင်ရတာ white wolf ဖြစ်ဖို့များတယ်လို့လိုက်စာရောက်စီးရင်သတင်းရေးမိကပြောဆိုထားပါတယ်ဒါ့အပြင်ဒီကနေ့အော်တိုဘားလာ22ရက်နေ့မနက်အစောပိုင်း 7:20 မိနစ်အချိန်မှာရှမ်းပြည်နယ်မြောက်ပိုင်းလာရှုံမြို့ပေါ်ရက်ကွက်ရှစ်မန်းစုဖျားအနီးရက်ကွက်ဆက်နှစ်ဘက်ကိုအချမ်းမဆက်တဲ့တိုက်လေရင်များကဘုံများကျဲချခဲ့တယ်လို့သိရပါတယ်လက်တလောထိကိုက်ပြစီမှုအခြေအနေကတော့မသိရှိရသေးဘူးလို့လာရှုံကဒေသခံသတင်းရေးမိကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှုံမြို့ရက်ကွက်ဆက်နှစ်အတွင်းကိုစစ်ကောင်စီတပ်ကဒီကနေ့မနက်အစောပိုင်းမှာလေရင်များနဲ့ဘုံများကျဲချခဲ့ရာပြည်သူ9ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့လူနေအိမ်များပျက်စီးခဲ့ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီကနေ့အော်တိုဘားလာ22ရက်နေ့မနက်အစောပိုင်းစက်နန်နာရီကျော်အချိန်မှာစစ်ကောင်စီရဲ့ရက်ကွက်ဆက်နှစ်အတွင်းကိုစစ်လေရင်များနဲ့ဘုံကျဲချခဲ့ရာလူနေအိမ်၃လုံးပျက်စီးခဲ့ရပြီးပြည်သူ9ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ရက်ကွက်ဆက်နှစ်ထဲကိုဘုံတလုံးကျတယ်။ရှမ်းတောင်တန်းလမ်းကြားတွေကနေအိမ်၃လုံးပျက်စီးပါတယ်။လူသေဆုံးမှုတော့မရှိပါဘူး။ဒဏ်ရာရတဲ့သူ2ဦးရှိတယ်။ဒဏ်ရာကတော့စိုးရိမ်စရာမရှိဘူးလို့ FIV အဖွဲ့ကတာဝန်ရှိသူကရှင်းပြထားပါတယ်။အချက်မဲ့စစ်ကောင်စီကလာရှုံမြို့၊တိန်နီမြို့၊နောင်ချုံမြို့အပါအဝင်ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့တော်လိုင်းတပ်များသိမ်းပိုက်ထားတဲ့နေအိမ်များကိုဩဂတ်လ30ရက်နေ့ကစတင်ပြီးတော့အမဲလိုလိုလေးရင်နဲ့ဘုံကျဲချလျက်ရှိပြီးတော့ယခုခါမြေပြင်တွေမှာပါစီရင်အားတွေတိုးချဲ့မှုများကိုလှုပ်ဆောင်နေကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်တိုင်းအတွင်းမှာဒီကနေ့ဒုတိယမြောက်နေ့အဖြစ်နဲ့မြို့နယ်အများပြားမှာရေနစ်မြုံနေပြီးတော့မိုးများလည်းအဆက်မပြတ်ရွာသွန်းနေကလမ်းများပိတ်ဆို့နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီကနေ့အော်တိုဘားလာ22ရက်နေ့မှာလည်းရန်ကုန်တိုင်းအတွင်းမှာရှိတဲ့မြို့နယ်အများပြားမှာမိုးသည်ထန်စွာရွာသွန်းနေတဲ့အတွက်ရေများဆက်လက်ကြီးနေပြီးအထူးသဖြင့်ရန်ကုန်လမ်းမကြီးများမှာရေရှမ်းနေခြင်းများကြောင့်လမ်းများပိတ်ဆို့နေတယ်လို့သိရပါတယ်တချို့သောမြို့နယ်များမှာရေကြီးတဲ့အတွက်မြေနေပိုင်းရပ်ကွက်များပြောင်းရွှေ့မှုများလှုပ်ဆောင်နေရတယ်လို့သိရပါတယ်အင်းအကန်လဲရေပြည့်တော့ကပ ాయి ဖျားလမ်းဘက်ကမြောင်းတွေကရေမစင်းတော့ဘူးကပ ాయి ဖျားလမ်းတစ်လျှောက်ကရေတွေတော်တော်ကြီးနေတယ်ကားတွေရေနစ်နေတာဆယ်စီးလောက်ရှိမယ်တမိုင်းဘက်ကလည်းရေကြီးနေတယ်ဝေစံတာလဲတစ္ဆာလဲအဲ့ဒီဘက်မှာလည်းရေတွေတက်နေတယ်အင်းစိန်ပန်းချံဘက်မှာလည်းရေတက်တယ်ရွာမှာကျောင်းလမ်းကတော့ချောင်းရှိတော့ရေတက်တယ်တော်တော်များများရေကြီးနေတယ်လမ်းတွေပိတ်တော့ကားတွေသွားလို့မရဘူးလို့ရန်ကုန်မြို့ကတက္ကစီရေမောင်းတို့ကရှင်းပြထားပါတယ်ဒါအပြင်ရွှေပြည်သာမြို့နယ်အတွင်းမှာလည်းမိုးသည်ထန်စွာရွာသွန်းမှုကြောင့်တာရုကံလော်ကားကံမှာဒီကနေ့ညလက်ရှိရေတက်အမှတ်ထက်တပေးထက်တပါက
ရေလွဲဖောက်ချမှာဖြစ်ကြောင်းကုန်းချောင်းရက်ကွက်မှာညနေပိုင်းကလိုက်လံကြီးညာခဲ့တယ်လို့သိရပါတယ်။မနေ့ကညပိုင်းအထိအမှတ်29ရက်ကွက်စမ်းချောင်းလေးရွာ၊စမ်းချောင်းကြီးရွာ၊စမ်းကရင်ရွာနဲ့အခြားရက်ကွက်အနေပိုင်းများမှာရေဝင်နှင်းမြုပ်မှုများဖြစ်ပေါ်လျက်ရှိကြောင်းရွှေပြည်သားဒေသခံသတင်းရေးမြစ်ကထုတ်ပြန်ထားပါတယ်။မနေ့ကလည်းရန်ကုန်တိုင်းရွှေပြည်သားမြို့နယ်မှာမိုးတဲထန်စွာရွာသွန်းပြီးတော့လေကျင်းတိုက်ခတ်မှုကြောင်းအမှတ်24ရက်ကွက်နှင်းပန်းလမ်းမှာရှိတဲ့နေအိမ်များအမိုးလံခြင်းရင်းနှီးမြှုပ်ခြင်းများဖြစ်ပေါ်နေတဲ့အတွက်အိမ်တော်စုများကိုဘေးလွတ်ရာကိုရွှေ့ပြောင်းပေးနေရကြောင်းမြန်မာနိုင်ငံမိသားတပ်ဖွဲ့ကသတင်းထုတ်ပြန်ထားပါတယ်။မိုးလေဝသနဲ့ဇလားဗီဒညွှန်ကြားမှုဦးစီးဌာနကဒီကနေ့မနက်9နာရီထုတ်ပြန်ချက်အရဘင်္ဂလားပင်လယ်အော်အရှေ့လေပိုင်းမှာဖြစ်ပေါ်နေတဲ့အားကောင်းတဲ့လေပြင်းအားနဲ့ရဝဝမတ် low pressure area ဟာအနောက်မြောက်ဘက်ကိုရွေ့လျားခဲ့ပြီးတော့ဆက်လက်တည်ရှိနေတယ်လို့သိရပါတယ်။အဲ့ဒီအားကောင်းတဲ့လေပြင်းအားနဲ့ရဝဟာနောက်ဆက်နှစ်နာရီအတွင်းမှာမုန်တိုင်းငယ် depression အဖြစ်သို့၎င်းအော်တိုဘာလ23ရက်နေ့မှာ cyclone မုန်တိုင်း cyclonic storm အဖြစ်သို့၎င်းရောက်ရှိနိုင်တယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့အားကောင်းတဲ့ cyclone မုန်တိုင်း soft cyclonic storm အဖြစ်နဲ့ပုံမအားကောင်းလာနိုင်ကြောင်းအသိပေးထုတ်ပြန်ထားပါတယ်။ဒါကြောင့်ဒီကနေ့မနက်ပိုင်းကနေပြီးတော့အော်တိုဘာလ24ရက်နေ့အတွင်းနေပြီးတော့စကိုင်းမန္တလေးမကွေးပဲခူးရန်ကုန်အေယာဝတီတနင်္သာရီချင်းပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်ကနေပြီးတော့နေရာအနှံ့ပြမိုးထစ်ချုံရွာသွန်းပြီးတချို့ဒေသများမှာဒေသအလိုက်မိုးကြီးခြင်းနေရာကွက်ပြီးတော့မိုးကြီးခြင်းများနဲ့အတူလေပြင်းတိုက်ခတ်ခြင်းများလည်းဖြစ်ပေါ်နိုင်ကြောင်းမိုးစလကသတိပေးထားပါတယ်။ဒါအပြင်မိုးတက်ထန်စွာရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးထစ်ချုံခြင်းမိုးကြိုးပစ်ခြင်းလျှက်စီးလက်ခြင်းမိုးသီးကျွေခြင်းလျှက်တပြန်ရေကြီးခြင်းနဲ့မြေပြိုခြင်းစတဲ့သဘာဝဘေးအန္တရာယ်များဖြစ်ပေါ်နိုင်တဲ့အတွက်အဲ့ဒီဒေတာများမှာရှိတဲ့ကုန်းမြင့်ဒေတာအနီးမှာနေထိုင်ကြသူများအနေနဲ့မြေပြိုမှုအန္တရာယ်မြင့်ငယ်ချောင်းငယ်များအနီးမှာနေထိုင်ကြသူများအနေနဲ့ရေကြီးရေရှမ်းမှုများကိုကြိုတင်သတိပြုရှောင်ရှားနိုင်ရန်မိုးစလကသတိပေးချက်ထုတ်ပြန်ထားကြောင်းတင်ပြရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့အချမ်းဖတ်စစ်ကောင်စီကစစ်မှုထမ်းအပတ်စဉ်တစ်ခုမှာတပ်သားတက်တပေါင်းကျော်ရရှိရေးအတွက်အရှိန်ဟုန်မြင့်လှုပ်ဆောင်နေပြီးတော့တင်တန်းစင်းတပ်သားတဲ့များအားလုံးကိုလည်းရှေ့တန်းဆက်မြန်နာပြင်းများနဲ့ထိုးစစ်ဆင်ရေးအတွက်အဓိကအသုံးပြုနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အခုနဲ့မေလာကစတင်ပြီးတော့ပြည်သူ့စစ်မှုထမ်းအပတ်စဉ်တစ်ကိုစတင်ဖွင့်လှစ်ခဲ့ပြီးတော့စတင်ဖွင့်လှစ်တဲ့အချိန်ကအကြမ်းဖက်စစ်ကောင်စီရဲ့ပြောခွင့်ရဇော်မဲလုံးကလာစဉ်စစ်မှုထမ်းအပတ်စဉ်တစ်ခုကိုလူအယောက်9000ခေါ်ယူသွားမှာဖြစ်ကြောင်းထုတ်ဖော်ပြောဆိုခဲ့တော့လေလက်တွေ့မှာတော့လာစဉ်စစ်မှုထမ်းအပတ်စဉ်တစ်ခုမှာစစ်အင်အား1000ကျော်ရရှိရေးအတွက်လှုပ်ဆောင်လာခြင်းဖြစ်တယ်လို့သိရပါတယ်။တင်တန်းစင်းတပ်သားတဲ့များအားလုံးကိုလည်းရှည်တန်းနဲ့ထိုးစစ်ဆင်ရေးအတွက်အဓိကအသုံးပြုနေခြင်းဖြစ်တယ်လို့သိရပါတယ်။လာစဉ်စစ်အင်အားအရေးအတွက်တပေါင်းကျော်ရဖို့အတွက်လုပ်နေတယ်လို့သိရတယ်။တင်တန်းစင်းအကုန်လုံးကိုလည်းရှည်တန်းနဲ့ထိုးစစ်စစ်ကြောင်းတွေစီကိုပဲပို့နေတယ်။စစ်အင်အားတပေါင်းကျော်ဆိုတာမှစစ်မှုထမ်းတွေရောပြည်သူစစ်ပြည်သူလုံခြုံရေးတွေရောစစ်မှုထမ်းဟောင်းတွေရောစုစုပေါင်းအင်အားအရေးအတွက်ဖြစ်ပါတယ်လို့နေပြည်တော်စစ်ဘက်သတင်းရေးမြစ်ကပြောဆိုထားပါတယ်။အချမ်းဘတ်စစ်ကောင်စီကအဓိကစစ်အင်အားများဖြည့်တင်းနေတဲ့နေရာများမှာရှမ်းမြောက်မိုင်းရဲနဲ့တန်ရန်ပြင်းဦးလယ်နဲ့နောင်ချုံမြို့နယ်ရခိုင်ပြည်နယ်စစ်တွေမြို့ချင်းပြည်နယ်စကိုင်းတိုင်းရှမ်းတောင်ကရင်ပြည်နယ်မြောက်ပိုင်းမြို့နယ်နဲ့ကော့ကရိတ်ဖအံကချင်ပြည်နယ်မြေကြီးနားတနင်္သာရီတိုင်းတဝဲဘိတ်နယ်လောင်းလုံးမြို့ပဲခူးတိုင်းတောင်ငူမြို့များကိုတင်တန်းစင်စစ်ရင်အားများကိုတုံးမြင့်ပို့ဆောင်နေတယ်လို့သိရပါတယ်။အခြားသောပြည်နယ်နဲ့တိုင်းများကိုလည်းခွဲတန်းနဲ့စစ်ရင်အားများကိုပို့ဆောင်နေတယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီကဆုံးရှုံးထားတဲ့နေပြည်များကိုပြန်လည်ရယူရန်ရည်ရွယ်ထားတယ်။စက်တင်ဘာလ1ရက်နေ့ကစတင်နေတဲ့ရန်တိုင်းမင်းစစ်စင်ရေးအရာလဲမြေပြင်ထိုးစစ်တချို့ကိုစတင်လျက်ရှိအောင်လက်ရှိစစ်ကောင်စီကတုံးမြင့်ထုတ်လုပ်နေတဲ့စစ်ရင်အားများအလုံးဟာအဲ့ဒီရန်တိုင်းမင်းစစ်စင်ရေးမှာအဓိကအသုံးပြုနေခြင်းဖြစ်ကြောင်းသိရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။